ရှင်း နေ ရန်ကုန် မြန်မာဖုံး သတင်း ဆောင် က ဦးစွာ တင် ပြ မယ် သတင်း က တော့ မြန်မာ ရုရှား ပူးတွဲ အကြမ်းဖက် တိုက်ဖျက်ရေး ကော်မတီ ရဲ့ အစည်းအဝေး မှတ်တမ်းအား အတည်ပြု လက်မှတ် ရေးထိုးတဲ့ သတင်း ဖြစ် ပါတယ် ပထမ အကြိမ် မြန်မာ ရုရှား ပူးတွဲ အကြမ်းဖက်မှု တိုက်ဖျက်ရေး ကော်မတီ အစည်းအဝေး ဒုတိယ နေ အား နေပြီးတော့ မှ ဒီဇင်ဘာလ 1ရက် က ကျင်းပစဉ် လက်မှတ် ရေးထိုးခဲ့ ကြကြောင်း သိ ရ ပါတယ် အစည်းအဝေး တွင် မြန်မာ ရုရှား အကြမ်းဖက်မှု တိုက်ဖျက်ရေး ပူးပေါင်း ဆောင်ရွက်မှု ဆိုင်ရာ များ နဲ့ ပတ်သက်ပြီး ဆက်လက် ဆွေးနွေးခဲ့ ကြပါတယ် အဲ့ဒီနောက် အစည်းအဝေး မှတ်တမ်းအား မြန်မာ ရုရှား ပူးတွဲ အကြမ်းဖက် တိုက်ဖျက်ရေး ကော်မတီ ပူးတွဲ ဥက္ကဋ္ဌ များ က အတည်ပြု လက်မှတ် ရေးထိုးခဲ့ ကြကြောင်း သိ ရ ပါတယ် ရှင် ဆက်လက် တင်ပြ မယ် သတင်း က တော့ ဆိုလာ စွမ်းအင် နဲ့ အသေးစား ရာလျက် စစ် ဆိုင်ရာ ပူးပေါင်း ဆောင်ရွက် ရေး ဆွေးနွေး တဲ့ သတင်း ဖြစ် ပါတယ် မြန်မာ နိုင်ငံ မှာ လျက် စစ် ဆွမ်းအင် ကဏ္ဍ ဖွံ့ဖြိုး တိုးတက် ရေး အတွက် ဆိုလာ စွမ်းအင် နဲ့ အသေးစား ရာလျက် စစ် ဆိုင်ရာ တို့ ကို မြန်မာ နိုင်ငံ နဲ့ ယင်း နီး မြုံနယ် မှု ပူးပေါင်း ဆောင်ရွက် ရေး ကိစ္စ များ နဲ့ ဆက်လက် ပြီး Russia Federation နိုင်ငံ Site Center GSC Company မှ တာဝန် ရှိ သူ များ က ညှိနှိုင်း ဆွေးနွေး ကြကြောင်း သိ ရ ပါတယ် လျက် စစ် ဆွမ်းအင် ဝန်ကြီး ဌာန ပြည်အောင် စုဝန်ကြီး ဦး တောင်ဟန် ထံ သို့ အဆိုပါ Company ရဲ့ Deputy Chief HF Gudet Officer Mr. Nicolaitus Vefolin နဲ့ ကိုယ်စားလှယ် အဖွဲ့ တို့ က ဒီဇင်ဘာလ 2ရက် နေ့ ပိုင်း တွင် လျက် စစ် ဆွမ်းအင် ဝန်ကြီး ဌာန ပြည်အောင် စုဝန်ကြီး ရဲ့ အခမ်းအနားမှာ လက်ရောက် တွေ့ ဆုံဆင် ဆွေးနွေး ခဲ့ ခြင်း ဖြစ် ကြောင်း သိ ရ ပါတယ် တွေ့ဆုံပွဲသို့ လျက် စစ် ဆွမ်းအင် ဝန်ကြီး ဌာန ဒုတိယ ဝန်ကြီး ညွှန်ကြား မှုကြောင်း များ ဥဆောင် ညွှန်ကြား မှုများ နဲ့ မြန်မာ ရုရှား ချစ်ကြည်ရေး နဲ့ ပူးပေါင်း ဆောင်ရွက် ရေး အသင်းမှ တာဝန် ရှိ သူ များ တယောက် ကြကြောင်း သိ ရ ပါတယ် ရှင် ဆလတ် တင် ပြ မယ် သတင်း က တော့ စူလီ ဖျားလန်း ကတိယာ ကွန်ကရစ် ခင်းကျင်း မှု ရန်ကုန် မြို့တော် ဝန်ကွင်း စစ် ဆေး တဲ့ သတင်း ဖြစ် ပါတယ် ရန်ကုန် တိုင်း ဒေသကြီး စီမံ အသာရေး ဝန်ကြီး ရန်ကုန် မြို့တော် စီမံ အသာရေး ကော်မတီ ဥက္ကဋ္ဌ မြို့တော် ဝန် ဦးဖိုးထေ ဟာ သက်ဆိုင်ရာ တာဝန် ရှိ သူ များ လိုက်ပါလျက် ဒီဇင်ဘာလ 2ရက် ညပိုင်း က ကျောက်တရား မြို့နယ် စူလီ ဖျားလန်း စူလီ ဖျားမ ကုန်သေးလမ်း အကြား အင်ဂျင်နီယာ ဌာန လမ်းနှင့် တရား မှာ ကတိယာ ကွန်ကရစ် AC ခင်းကျင်း မှု အား လက်လံ ကြီး ရှုစစ် ဆေး ပြီး လိုအပ် သည် များ မှာ ကြကြောင်း သိ ရ ပါတယ် အဆိုပါ လမ်း အား ကန္နာ လမ်း မှ ဦးထောင် မြို့ အဝိုင်း အထိ စူလီ ဖျားလန်း အလံပြ ဖျားလန်း နှင့် တွေးဆန် ဦးရဲ လမ်း တစ်လျှောက် အရှေ 9500 ပေ အကျယ် 82 ပေ ဒူ 2 လမ်း မှ ကတိယာ ကွန်ကရစ် AC ခင်းကျင်း လျက် ရှိ အောင် အခုအခါ 90 ရာခိုင်နှုန်း ပြီးစီးပြီ ဖြစ်ကြောင်း သိ ရ ပါတယ် ဒီ သတင်းကိုတော့ သင်မောင်းမောင်းက ပေးပို့ထားတာပဲ ဖြစ်ပါတယ် ရှင်